Cosa ci anima? Che hai alle sacane yashi de bono? Rocky alle sacane yashi de, che hai io alle papon che ama sacane yashi de bono, papon a su opposa mi piace dopo, no? Rocky papon alle di secondo si è sacane con yodo alle lupio bari. Rocky garo di dupe sutare mahabiwa bono. ဒီစက်တော်ကြီးတွေဖြတ်တောက်ထားတယ်မဟာပြူဟာအောင်မြင်နေတယ်ဆိုတဲ့အကြောင်းပေါ့အဓိကကတော့ကျွန်တော်တို့ရဲ့အမာခံတော်လိုက်နေမြေတွေမှာညာဒီသူတို့ကိုကအနိကဆုံညာသူကိုဝမ်းမပိတ်ဆို့တဲ့အခါမှာဘယ်လိုမှသူတို့ကလာပြီးတော့ဆက်လက်ရက်တီလို့မရပဲစကန်တွေဆုတ်ခါပြီးထွက်ပြေးရတာပဲအရင်တော့ကတော့ဒါမျိုးဖြစ်လာတယ်ဆိုရင်ဒါအပြစ်ကရေးစေးရတာတွေရှိမယ်ငင်းငင်းစာချုပ်ချုပ်ထားတာတွေရှိမယ်တခ
စကားပြောနေတယ်ဟိုထိခိုက်မှုတွေရှိမယ်ဆိုတော့ဒီဆေးရနာရှင်တွေရဲ့ဖြဲချောက်ထားတဲ့အနေအထားကိုယ့်ဘက်ကလည်းဆေးရနာရှင်ကိုပြန်အတုနိုင်တဲ့အနေအထားမရောက်သေးတဲ့အခါမှာတော့ထိထိသိမ့်လောက်ရတာဖြစ်တဲ့အတွက်ကိုယ်ဒေသတွေမှာလာပြီးတော့တက်စကန်တွေလာဖွဲ့ထားတာပေါ့အခုအနေအထားကတော့ဒါဆေးရနာရှင်ကိုပြပြတ်တသားတော်လှန်နေပြီဖြစ်တဲ့အတွက်ကိုယ်ဒေသမှာရှိတဲ့ဒီတက်စကန်တွေကိုအပိတိုင်မောင်းထုတ်ရင်းနဲ့ဒီရင်းတရားစီမံချက်တွေရဒါတက်ရင်းတွေတခုတခုတင်ပိုက်ရေးစီမံချက်များအရာဒါလက်တွေ့အကောင့်တွေပေါ်လာတဲ့အခါမှာဒါကျွန်တော်တို့ဘက်ကအောင်ပွဲတွေပေါ့နော်အောင်ပွဲတွေနောက်သူတို့ကရန်သူတပ်စခန်းတွေစုတ်သွားတယ်အောင်မြင်မှုတွေအားတစ်ခုစက်တိုင်ရရှိနေတာပါဒါပေမဲ့အဲ့လိုအောင်ပွဲတွေရလာတဲ့ခါမှာဒီအောင်ပွဲကျွန်တော်တို့ရရှိနေတဲ့အောင်ပွဲတွေသိနှုတ်သွားအောင်ကျွန်တော်တို့ဥဆောင်နေတဲ့တော်လိုင်းရေးကိုသိနှုတ်သွားအောင်ဒါရည်ရချက်ရှိရှိဝါရဖြန့်နေကြပြီရည်ရချက်ချက်ရှိရှိလှုပ်ဆောင်နေကြတာကိုလေဒါအထူးသတိထားဖို့လိုအပ်ပါတယ်မနေ့ကကျွန်တော်ပြောတဲ့အချိန်မှာကျောင်းမူစာပေါ့နော်တမန်တော်မူစာရဲ့ကားကိုကျွန်တော်ဆက်လက်ကြည့်နေတာပါဒီနေ့တော့ပြီးသွားပါပြီအပိုင်း၃ပိုင်းလို့အဲ့ဒီကားမှာဒါပြတာဖယ်ရောင်ကနောက်ဆုံးအချိန်ထိပေါ့နော်နောက်ဆုံးအချိန်ထိလည်းမလျှော့ဘူးသူ့ကိုတစ်ခုပြီးတစ်ခုပြတယ်လုံးဝ तू ကသူ့ကိုယ်သူဖျားလို့ပဲထင်တာသူ့ကိုယ်သူဟိုဒီကျွေးကျွန်နေက तू ကဘလို့သဘောထားလဲဆိုတော့အဲ့ဒီချိန်မှာရှိနေတဲ့ဟီဘရူးကျေးကျွန်နေပေါ့နော်ဂျူးလူမျိုးတွေပေါ့ဣသရေလလူမျိုးကြောကျေးကျွန်နေတာဒီအစ်ဂျစ်လက်အောက်မှာနှစ်ပေါင်း400ကျော်ကျေးကျွန်ဖြစ်နေတာအဲ့တော့အဲ့ဒီကျေးကျွန်နေတာသူ့ရဲ့ဆောက်ရှောက်မှုအနေနဲ့သူကခိုင်းစီပြီးချိန်နေနဲ့ရိုက်ပြီးခိုင်းစီနေတာဖြစ်တဲ့အတွက်သူ့နိုင်ငံမှာဒီလူတွေနဲ့ဆောက်လုပ်ရေးလုပ်ငန်းတွေနဲ့တိုက်ပြီး run နေရတာဖြစ်တဲ့အတွက်ဒီလူတွေမရှိတော့ဘူးဆိုရင်ဆိုတဲ့အတွင်တရားထဲဒီကျေးကျွန်နေဟာသူမှမကာကွယ်ပေးထားရင်စားစရာမရှိဘူးနေစရာမရှိဘူးဒုက္ခရောက်တော့မယ်ဆိုတဲ့အတွေးခေါ်နေသူ့ကိုယ်သူဟိုဖေဟိုဒီဖျားတဆူလူလုံဆောင်နေတာကိုဒါတမန်တော်မူဆာကဒါဟီဘရူးရဲ့ကိုစားဒါသူ့ကိုပြန်ပြီးလွတ်မြောက်ဖို့တောင်းဆိုတဲ့အနေထားမှာနောက်ဆုံးအချိန်ထိသူ့ကိုဘလို့ပဲပြဥမာဒီ9မြေဝန်းတစ်ခုလုံးကိုတွေးလှောင်းသွားလွတ်ပြလည်းမရဘူးပြီးတော့ဒီအီဂျစ်တနိုင်ငံလုံးကိုဖားတွေနဲ့ပြည့်ရှံသွားအောင်နှုတ်ဆက်တာလည်းမရဘူးအီဂျစ်တနိုင်ငံလုံးကိုဒီမူးသီးတွေကြွေကြလွတ်ပြတာလည်းမရဘူးနောက်ဆုံးအီဂျစ်တနိုင်ငံလုံးမှာရှိတဲ့first born လို့ခေါ်တယ်ဒီတဦးတွေပေါ့နော်တဦးဆိုတာသမီးလည်းဖြစ်မယ်သားလည်းဖြစ်မယ်အဲ့ဒီကလေးတွေအားလုံးကိုအသက်နှုတ်လိုက်တာလည်းမရဘူးနောက်ဆုံးအချိန်ထိသူဒီတဦးကိုအသက်နှုတ်လိုက်မှသာလင်းဟောအစ်စ်တဲ့သူ့ရဲ့အရှင်မင်းသားသူ့သားအရင်းကိုယ်တိုင်အသက်ပါသွားမှသာလင်းနောက်ဆုံး तू ကဒီဂျူးတွေကိုဒီတမန်တော်မူဆာဥဆောင်ပြီးတော့ဒီတေကန်တရာတွေကိုထွက်ခွာဝင်ပေးတာဒါတော့ထွက်ခွာဝင်ပြီးတဲ့အချိန်မှာနောက်ဆုံးလက်မလျှော့သေးဘဲနဲ့သူ့ရဲ့ဒီစစ်တပ်ကြီးကိုဒီစစ်တပ်ကြီးကိုသူကအစင်သိပြင်ခိုင်းပြီးအနောက်ကနေလိုက်တိုက်ဖို့ကြိုးစားတာအဲ့ဒီအချိန်မှာဒီ residence ကိုရောက်သွားတဲ့အချိန်ကြမှာ residence ကြောင့်မှဒီတမန်တော်မီဆာကဒီပင်လယ်ကြီးကိုနှစ်ချမ်းခွဲလိုက်ပြီးသူ့လူတွေနဲ့ဟိုဘက်ကန်ကိုကူးသွားပြီးတဲ့အချိန်မှာသူကအနောက်ကလိုက်လာပြီးဒီလိုက်ပစ်ဖို့ကြိုးစားတာပေါ့လိုက်နေနေမှကြိုးစားတဲ့အချိန်မှာဒီပင်လယ်ကြီးကနေသူ့ကိုဖုံးမြူဝါမြူလိုက်တာဖြစ်တဲ့အတွက်ဒါအီဂျစ်ဒီဖာရိုဥဆောင်တဲ့အီဂျစ်တပ်တစ်ခုလုံးဒါပင်လယ်ရေအောက်ထဲရောက်ပြီးတော့နှိမ်နှင်းလိုက်တယ်ပြကွက်ပေါ့နော်ဒါသမိုင်းကြောင်းမှာဒါတကယ်သမိုင်းကြောင်းမှာအဲ့မှာတမန်တော်မူဆာကသူတောင်းဆိုတာကဒီဘလောက်ပဲဒီဥစ္စာတွေသူ့ကိုပြပြပေါ့သူတောင်းဆိုတာကသူကဟိုကဈေးစစ်တယ်ဒီကဈေးစစ်တယ်ဟိုကရှော့တယ်နောက်ဆုံးကြွေနေမရှော့တာဖြစ်တယ်ဆိုနောက်ဆုံးကြွကသူက peace ကိုငင်းငန်းကိုတောင်းဆိုတာတမန်တော်မူဆာကအဲ့မှာပြောတာရှင်းရှင်းလင်းလင်းငင်းငန်းကြီးမရှိဘူးလေ peace ဆိုတာမရှိဘူး
Mino ku ngaruh tua bu tu, ngaruh lojine hau tua gue payam eh. Eri tu ngaruh mah banyak jadi macam si. Aku le, cenderu dua utol lah ya Allah tu gua dua tu gue. Cenderu di se anasih ni awam, cuma ni lah gua cenderu lumia awam jualan ni lah. Eri cuma se anasih ni cenderu di baca mah, bama ni jadi macam ni dia cakap si. Se anasih ni lagu show awam, cenderu gua lula so tua gue payam, terus di anaga di pegu pegu payam. Ramai eri. Ini di tempat yang jauh, di Viver, Viver yang ada Juri yang ada Islam yang ada di pada itu gula di tempat yang jauh. Di Firaun Ansor yang luka, nasib aje tu kuda yang piatu mah, nasib tu yang tadami kuda, asal nu kaya mah, lecok lah. Darau lemesok itu nasib aje ti di setak surat juga asal cawe di anane be anain tayubu jauzah ni dah. Alloh am dah jenaruh tengah sahaja buat kau ni, acap? Ini kaga dah tengok mama aku biar miro ni cuci air halal wa, kalau Netflix mah biar ni wali, no? Alloh cipta mana? Kalau biar je naga tamai jauh tu kugu di sahaja biar lekama di anak simpi deh lu dia, terus kudu terus, kalau tengah awal esok terus kudu payah lu tengah wala, terus apa tu isi tasi lu dia gua naik jezi, lu dia gua long naik jezi sura ayam juani, luma lama show be, luma ni naik luma ya be. Nongzong aje di gua lain lain tukar pinir sura dah, tapi main jauh ni cibiro, dah biasa thara ba. Dah jauh le, terus di sana nasi ni kalau macam show be, nongzong aje di luar gua tengah lay pami semutan kain ni dah. Mereka le tu kan nama di semutan ni jauh tu, tapi roji apa yang ia kau lama sura tu le warapian ni dah. Rodi semutan je ubi dia tu, tapi roji ia kau warapian sura tu gua tu payat sura, di zeta sura ambil ni lusa ni dah pade tu, dah. Jenaruh tamai jauh tu, Allah amat yang tidak tenjaru acap jadi. Jenaruh tayang dari malik kriam batau ini mengaji siwale. No, julung yuri leh sih dulu. Islam batau ini leh sih acap jadi. Ini tamai jauh tu cijin acap tau. Di anak sih sura ludan zari ha. Terus tu jenaruh ka, aku tu memang nengah mazui. Tak, ni pang kono sejo. Terus lucina lalu yara kama. Terus tu payah lalu tenawi. Terus tu piulu mian lalu tenawi. Terus dah le di nengah ma aku lalu yara sura. Di anda tahu ni, jadi itu lusang di jarak aku, tapi mana yang pesen ni? Oh, dia hoi ngah tengok mana aku pilih yang jarak aku orang ni cok, tombai mebari, di tombai maga tu ah, pada di tunggu bono kiri yang Islam ye, dia cuba pada ye ye di penyiasat ni ane topi awi bangun ni, yang yang biasa lah, kalau yang biasa ni ni ama, nausung dah firang ye, nausung kango dah biasa kan ni ya. Ujono memang ni ngamah pilih ni deh, minggu itu online ini. Jono dia tembus sah deh mana, yosin nama tembus sah. Ateba, Netflix masih barai. Cilai ba. Aku memang ni ngamah pilih ni deh, debau ni tu barai. Debau ni tu deh. Rob yosin naga tamai jauh awak sih bida. Jono ruah era aku tengah sahju bubelu deh. Anak senha, nausong aje ati, amiu amiu tu gua piara. Tu di beluma tengcau lu meja usuran, ni miusu ni piara rau. Nasib meyak, nasib mulai tayar abe. Nasib pilih dia matu, mungkin pelai mabe ni yang wara, bidu wara bo, no dah di Israel muri lumiau doa le, ije ya Sinai conse mal lumiau doa biro. Eri ani mata sini terus doa jene promise langsung lah pialu meyak abe. Eri zalanga, aku jene Gaza ye, ane ithane le sasa musi ni dah terbawa abe. Eh, lo, cilai ba. Jono tenaroh dah juri yai thara pi bumi ane, dah me belu be pi pi. Tamai jau aja cilai, jene memang ni ngama pi pi ane le. Se anak sih mian, firaun sura tiga dalau jude, firaun me. Ero, belum ada rulah show mama aku, belum ada yang jangan lelulu ya mama aku. Nausong terus piatu mah dali, tu di mule elam juga, no, tapi firaun pun zaman juga mah dali, ya ma. Tajau, di tain dalan ni kaya mian ni nego, jono lu itu lagi perlu tamian ni nego, jono lu tuan ni deh lanjang di, mungkin tu lanjang, mungkin tu cipta musorau, jono lu tiba lu ade. Eri cima, eri zakar yang mampir orang raga. Dalam itu jenaruh pialau mesuain ni nama muri kami, sosial muri kami, piasi muri kami. Bawa anak sienga tu elu lobi suain tu piasi pi mabe. Eri piasi mugo, ni nak muri. Eri piasi mugo, wen biro di yesai madali, cecak kai madali. Lu ade angwego ya mesurau le emam mimbang rubi arale. Piasi muri emi aji sih le. Eri tema ama ko tega luri alungale. Uralau yang makan wudi, alau yang makan wudu biro, lain lain kan gua biro, apa lau ni deh luri ulah, ini firaun kama tu yar, dah jube kapo, no, tamaromusa be kalu deh. Biar je naga, bahalau lau turu ka,
ဒီစစ်အာဏာရှင်ကိုကြောက်ရွံ့နေရတာဖြစ်တဲ့အတွက်ဒီလိုလုပ်လိုက်တော့ဒါဖြစ်မယ်ဒီလိုလုပ်လိုက်တော့ဒါဖြစ်မယ်ဆိုတာနဲ့အမြဲတမ်းကြက်ပြက်ကြက်လုံနေတဲ့အုပ်စုရှိတယ်။အဲ့ဒီအုပ်စုတွေထဲမှာမှတခါနောက်ဆုံးသူဒီတောင်ပေါ်ကိုပြန်တက်သွားပြီးတန်းကွန်မန်းမန်းကိုသူသွားယူတဲ့အချိန်မှာသူအရက်40ကျော်လို့ပြန်မစင်းလာတဲ့အခါမှာနောက်ဆုံးဒီလွားရုပ်ထုတစ်ခုကိုရွှေလေးနဲ့ကြိုပြီးတော့သူရုပ်ထုကိုကိုယ်ဖို့စူးစမ်းနေတာကနောက်ဆုံးအဲ့ဒီတဲကကြက်ပြက်ကြက်လုတ်ခဲ့တဲ့လူတွေပဲထပ်ပြီးတော့ပြန်လုံနေတယ်ဆိုတာဒါအဲ့ဒီကားမှလည်းဒါသမိုင်းကြောင်းကပြထားတာဖြစ်တဲ့အတွက်ငွေဦးတော်လန်ရေးမှလည်းကျွန်တော်တို့ဘက်ကနေပြီးတော့ကြက်ပြက်ကြက်လုံနေတဲ့လူတွေထောက်ပြပြောဆိုနေတာအမြဲတမ်းစန့်ကျင်ဘက်ပြောနေပြီးတော့အမြဲတမ်းအပြတ်ပြောနေတဲ့လူဆိုတာရှိတယ်ဆိုတာဒါအဲ့ဒီတမန်တော်မူဆာရဲ့အဲ့ဒီကားသမိုင်းကြောင်းပေါ့ဒါ Bible ကလာတဲ့ကြောင်းပါဒါဒီဖျားနဲ့ပတ်သက်တဲ့ God တွေနဲ့ပတ်သက်တာနော်အဲ့ဒီကြောင်းပါကိုအတိအကျပြထန်းထားတာဖြစ်တဲ့အတွက်တပုံစံနဲ့တူနေတာကိုတွေ့ရတယ်ပြောချင်တာကဒီဇက်လန်းဟာလွန်ခဲ့တဲ့နှစ်ပေါင်း4000 5000 6000 9000တည်းဖြစ်ထားတာကြားလာပြီးဖြစ်ထားတာဒါပေမဲ့ယနေ့လေအဲ့ဒီအတိုင်းပဲကျွန်တော်တို့ပြည်သူတွေရဲ့လူတွေရဲ့ဆက်ဆံရေးတွေနောက်ဒီအာဏာရှင်တွေရဲ့ပုံစံလေးကျွန်တော်တို့ဘက်ကຫນွေဥတော်လန်ကြီးတော်လန်နေတဲ့လူတွေရဲ့စူးစမ်းအားထုတ်မှုတွေအနစ်နခံမှုတွေအားလုံးဒီတမိုင်းကြောင်းရအလွန်အမတန်သင်ကန်းစာယူစရာဖြစ်တယ်ဒါကြောင့်ဒီကားလေးကိုတော့ကျွန်တော်ကကြည်ကြစီခြင်းနဲ့ဒါဆိုရင်ဒီကားမှာဖယ်ရအောင်ရဲ့ကြဆုံကန်းလိုပဲအာနာရှင်ကကြဆုံကန်းဖြစ်မယ်ဆိုတာကိုလည်းမိမောင်းထိုးပြီးတော့တင်ပြလိုက်ရတယ်အဲ့တော့ဒီကားလေးကိုကြည့်ရစေချင်တယ် Netflix မှာကြည့်လို့ရပါတယ်ကျွန်တော်တင်တဲ့သမူစာဆိုတဲ့ကားပါအဲ့တော့ဒီဥစ္စာဟာအခုကျွန်တော်တို့နိုင်ငံမှာဖြစ်ပျက်နေတဲ့ဒဘုံတဲတူနေတာအခုကျွန်တော်တို့ဒေါ်လာရင်းဘက်မှာလည်းဟိုတာလုံးရင်မကောင်းမြန်ဘူးဒီလားလုံးရင်မကောင်းမြန်ဘူးအမျိုးစုံဝေဖန်တက်ခိုက်နေတယ်လက်တွေ့ဥဆောင်နေရောလည်းမဥဆောင်ဘူးအဲ့ဒါမျိုးလူမျိုးတွေကအဲ့ဒီခက်တွေကရှိနေတာပြောချင်တာကအဖိနှိတ်ခံလူတန်းစားတွေထဲမှာကိုကျွန်အပြုတ်ခံလူတန်းစားတွေထဲမှာကိုကျွန်စော်နန်တဲ့လူတွေရှိကိုရှိနေတယ်ဆိုတာအဲ့ဒီခက်တွေကရှိနေတာကိုပြောရတယ်ဒါပေမဲ့လေကျွန်တော်ပြောသလိုပဲတကယ်တမ်းဒီလိုမျိုးစနစ်တစ်ခုကိုပြောင်းအဲ့ဒါစနစ်ပြောင်းတော်လန်ကြီးပဲ Civil Disobedience လို့ခေါ်တဲ့ CDN ကအဲ့ဒီကစလာအဲ့ဒီမျိုးလုတ်တဲ့နေရာမှာ CDN ပဲလုတ်အဲ့ဒီအဖိနှိတ်ခံလူတန်းစားမှာကိုကအဲ့လိုအနောက်ဆက်ပြီးနေတဲ့လူတွေကျွန်းစော်နန်နေတဲ့လူတွေကရှိကိုရှိနေတယ်ဆိုတာဒါကျွန်တော်တို့သမိုင်းကြောင်းတဲ့အတူသိရတယ်ဟိုတုန်းကတန်းကွန်မတ်မတ်ကိုကြည့်ရတဲ့အချိန်မှာတော့မြန်မာနိုင်ငံမှာဟိုဖြစ်ပျက်တာတွေသိမသိသေးတဲ့ခါကျတော့ကြည့်ရတာအရသာမရှိဘူးအခုဒီမူဆာဆိုတဲ့ဒီ၃ဘိုင်းပေါ့နော်အခုကတော့ဒီ၃ဘိုင်းပဲပါပါတယ်ဟိုတနိုင်ကြာ၃ဘိုင်းပါသူကတော့အနှစ်ချုပ်ရိုက်ထားတာအဲ့မှာတော့အခုကျွန်တော်တို့ຫນွေဦးတော်လန်ကြီးဖြစ်ပျက်နေတာဒီဘုံနဲ့တူနေတာကိုတွေ့ရပါတယ်ဒါဆိုရင်အဲ့ဒီမူဆာရဲ့ကားအရာပေါ့နော်ဒါဘုရားသခင်ကနေပြီးတော့ဒါဂျူးလူမျိုးတွေကိုကယ်တင်ပြီးတော့ဒါမူဆာကသူ့ရဲ့တမန်တော်ဖြစ်ခဲ့တဲ့နေရာမှာနောက်ဆုံးဒီအာနာရှင်ဖေရအောင်ကသူကိုယ်တိုင်ပျက်စီးမှသာလေဇလန်ကြီးပြီးသွားတာဒါအလွန်အမတန်သင်ကန်းစာယူတဲ့ကားပါအဲ့တော့သူတို့ကိုသူတို့ဖျားလို့ထင်နေတာဒါဆိုတော့သူတို့ဒီဖမ်းနိုင်စီးနိုင်သတ်နိုင်သိစေပြီးတော့သူတို့ကိုယ်တိုင်ကြီးပွားချမ်းသာလုတ်ချင်တာလုတ်လို့ရနေတဲ့ခါကျတော့သူတို့ကိုသူတို့အာနာရှင်အဖြစ်ကနေဖျားသခင်ဖြစ် the god အဖြစ်ပေါ့မြန်မာနိုင်ငံမြန်မာနိုင်ငံ god အဖြစ်သူတို့ကိုသူတို့ထင်သွားတာပါပဲအဲ့ဒီဇလန်ဟာဒါဖရောင်ဇလန်နဲ့တတော်တူတာသူတို့တူတယ်ဆိုတဲ့အကြောင်းကိုမိမောင်းတို့တင်ပြလိုက်ရပါတယ်အဲ့တော့အဲ့ဒီကားလေးကိုအားလုံးကိုကြည်ကြစီတင်ပါတယ်အားလုံးမင်္ဂလာပါယေရှုအများကြီးတင်ပါတယ်အဲ့တော့ကိုကတော်လန်ကြီးဘက်မှာရှိနေတာလားတော်လန်ကြီးကိုကြက်ပြက်ကြက်လုံနေတဲ့အနေထားမှာရှိတာလားဒုသီမုံလေအာနာရှင်များဘက်မှာရှိနေတာလားဒုသီမုံအာနာရှင်များကိုအကာအကွယ်ပေးပြီးတော့ဝါရဝိုင်းဖြတ်တဲ့နေရာမှာရှိနေတာလားဆိုတာကိုသုံးသပ်ကြဖို့လိုပါတယ်အဲ့တော့သုံးသပ်နေတဲ့လူတွေကဘယ်နေရာကနေပြီးသုံးသပ်ပြီးဝေဖန်နေလဲဆိုတဲ့အပေါ်မှာမူတည်ပြီးတယောက်ဝေဖန်ချက်တွေသုံးသပ်ချက်တွေကတော့မတူနိုင်ပါဘူးဒါကြောင့်ဆရာနာရှင်ဝါဒပြန်ရန်တရားတွေကိုကြည့်ရင်သူတို့သုံးသက်တာကိုတွေ့ရမယ်ဆရာနာရှင်ကိုထောက်ခံနေတဲ့လူရဲ့ဝန်တရားတွေသူတို့သုံးသက်တာကိုတွေ့ရမယ်ဒေါ်လန်ရေးကိုကြက်ပြက်ကြက်လုံနေတဲ့လူတွေရဲ့ဥစ္စာကိုကြည့်ရင်သူတို့ကြက်ပြက်ကြက်လုံတဲ့ကိစ္စတွေကိုလည်းနေ့တူတူပြောနေမယ်ဒေါ်လန်ရေးကိုကောင်းအောင်အောင်မြင်အောင်လှုပ်ဆောင်နေတဲ့သူများပဲကကြည့်ရင်တော့သူတို့လုံနေသူတို့မအားတာဖြစ်နေတဲ့ငွေကြီးကိစ္စနောက် fundraiser ကိစ္စထောက်ပံ့ရေးကိစ္စနောက်ဒီဒေါ်လန်ရေးဘက်မှာအကောင့်ဘက်ကဒါကိစ္စဓာတ်တွေပဲသူတို့ပြောမှာဖြစ်တယ်အဲ့တော့ကိုကဘယ်နေရာမှာရှိတယ်လဲဘယ်ရှူတောက်မှာရှိတယ်လဲဘယ်လူစကားကိုနားထောင်တယ်လဲဘယ်မီဒီယာစကားကိုနားထောင်တယ်လဲဘယ်သူဟာကိုကြည့်တယ်လဲဆိုတဲ့အပေါ်မှာမူတည်ပါတယ်အဲ့
ဒါပေမဲ့အဲ့ဒါကိုကိုယ့်ရဲ့အသိဉာဏ်နဲ့သုံးသပ်ဖို့လိုရတယ်ဒါပေမဲ့အစိတ်ဆိုတာအများအပြည့်ဒီအစိတ်ပင်ရေလောင်းတာများရင်ဒီအစိတ်တွေကိုအများနဲ့ကိုယ်ကောင်းတဲ့ကိုထည့်ထားရင်ကြာရင် brain wash ဖြစ်ပါလေကြားပါများရင်အဲ့ဒါအမှန်ဖြစ်တတ်ပါလေအဲ့တော့အဲ့ဒါကိုကျွန်တော်တို့ကအခုခေတ်အခုနေထားမှာမီဒီယာနဲ့အကြီးအကျယ်ထိုးနှက်တိုက်ခိုက်မှုတွေရှိနေတာဖြစ်တဲ့အတွက်အထူးသတိထားဖို့လိုအပ်တယ်ဆိုတဲ့အကြောင်းကိုလည်းမိမောင်တို့တင်ပြလိုက်ရပါတယ်အဲ့ဒါဒီဒီနေ့တော်လိုင်းကြီးရောက်ရှိနေတဲ့အနေထားပါအပိုင်းအခုအပိုင်းအခုဆိုရင်ကျွန်တော်တင်တဲ့အပိုင်း30လောက်ရှိနေပြီအဲ့တော့ဒီနေ့တော်လိုင်းကြီးရောက်ရှိနေတဲ့အနေထားပါအဲ့ကိုကဘယ်နေရာမှာရက်တည်နေလဲဘယ်မီဒီယာကိုကူကားသလဲဘသူရဲ့ပြောစကားကိုကူကားသလဲလက်ရှိဖြစ်နေတဲ့မြေပြင်ဘယ် data ကိုသတင်းဌာနကကြည့်သလဲဘယ်ကသတင်းအချက်လက်ရသလဲပြောချင်တာကကိုရရှိတဲ့သတင်းအချက်လက်ကကောလာဟာလာလားလူတူဘုတ်ကိုတူတူယောက်ကပေါက်ပြရပြောနေတာလားဒါတွေအချက်လက်တွေအားလုံးကိုကျွန်တော်တို့သုံးသပ်ဝေဖန်ဖို့လိုပါတယ်အထူးသဖြင့်ဘယ်အကြောင်းအရာပဲဖြစ်ဖြစ်တော်လန်ရေးဟာနီးမှန်လမ်းမှန်အားလုံးစုပေါင်းအင်အားနဲ့သွားနေတာဖြစ်တဲ့အတွက်အောင်ပွဲစီကိုတဖြည်းဖြည်းချင်းကပ်လာနေပြီဆိုတာကိုတော့ကျွန်တော်တို့ဒီလုံးဝမငြင်းနိုင်ပါဘူး။အဲ့တော့အားလုံးမင်္ဂလာပါ။ကျေးဇူးအများကြီးတင်ပါတယ်။